အာနာရှင်ကိုမဖြစ်မနေအမြင့်ပြတ်ချင်းမောက်ရမယ်ဆိုတဲ့ခံယူချက်လူငယ်တိုင်းမှာရှိလာတာတော်လိုင်းရေးအတွက်အဓိကအားသာချက်ဖြစ်တယ်လို့ပြည်သူ့ကော်မတီတပ်ဖွဲ့တာဝန်ရှိသူတွေကပြောဆိုလိုက်ကြပါတယ်ထပ်အောင်ပြပို့ထားပါခင်ဗျာ ဆရာနာသိမ်းပြီးနောက်ပိုင်းမှာတဆက်တည်းဖြစ်ပေါ်ခဲ့တဲ့စစ်ကောင်စီရဲ့အကြမ်းဖက်တပ်ဖြတ်မှုတွေကိုမခံကျင်တဲ့လူငယ်တွေဟာနှီးဆက်ရလွတ်မြောက်နယ်မြေတွေကိုသွားပြီးစစ်တပ်နှံတွေတက်ရောက်နေကြတာပါ KNDP ကာကွယ်တပ်ဖွဲ့KPDF ဟာဆိုရင်စစ်တပ်နှံတွေကိုကိုယ်တိုင်ပေးနိုင်နေပါပြီ KPDF ဖွဲ့မှာ KNDP နယ်ကလူငယ်တွေအပြင်တခြားဒေသကလူငယ်တွေပါတင်တန်းတက်ရောက်နေကြတာဖြစ်ပါတယ်လက်ရှိနိုင်ငံရေးအခင်းကျင်းတဲ့ပတ်သက်ပြီး အာဏာရှင်ကိုမဖြစ်မနေအမြင့်ပြတ်ချေမုန်းရမယ်ဆိုတဲ့ခံယူချက်လူငယ်တိုင်းမှာရှိလာတာဟာဒေါ်လာရေးအတွက်အဓိကအားသာချက်ဖြစ်တယ်လို့ KNDP ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တပ်ရေးဗိုလ်ကြီးကပြောဆိုပါတယ်အရင်ကဆိုရင်ပြည်နယ်ပြည်မလူငယ်တွေကြားကွဲပြားမှုတွေရှိခဲ့ပေမဲ့အခုဆိုရင်အားလုံးရဲ့ခံယူချက်ဟာအတူတူဖြစ်နေပြီလို့ဆိုပါတယ်အဲ့တော့ဒီလိုရှိရဲ့လက်ရှိနိုင်ငံချင်တွေကလည်းကျွန်တော်မဖြစ်မနေကျွန်တော်တော်လာမှာမဖြစ်မနေကျွန်တော်ဟိုစာဒီအာဏာရှင်စနစ်မျိုး ပြတ်ချင်မှုမယ်ဆိုတော့အဓိကခံချက်နေနောက်ပြီးတော့ဒီအတွေးတွေဒီအမြင်တွေနိုင်ငံရဲ့အမြင်တွေရှိလာတယ်အဲ့လူငယ်ရဲ့လက်ရှိနိုင်ငံအခင်းကြီးမှာတော့ဒီအမြင်တွေရှိလာတာကတော့ဒါအသာချက်တစ်ခုပေါ့နော်ဒါတော့ဘယ်လိုဖြစ်သူတို့လည်းရောက်လာဆိုလည်းစိတ်အားထက်တန်တယ်ပြီးတော့တကယ်တမ်းဒီအာဏာရှင်စနစ်ကိုလုံးဝမုံတီးတဲ့ဒါပြည်နယ်ပြည်မတွေမခွဲတော့ဘောအာတချင်တော့နည်းနည်းကွဲပြားမှုတွေရှိနေလ
ลงมาหมดลาสว่ากูเปียตัดได้ตัวแบบนี้ที่การตัวเราลาปองผู้ปองเลยส่วนอะไรแล้วเรามาเนาะแต่ในนาตอนนี้พอซีเรียสิการนี้อาจารย์เนี่ยอยู่วิสิทธิ์นั้นวิปีนีรับพิจารุลุงเอเรียเสียทัดมุกอะไรอาญาเสียก้าวเนื้อลูกเกียนีปีดูกาวยี่ตัวเพื่อตะเข้มุดอุกาพิจารุอะไรก็เลี้ยรถตัวเลี้ยเสียทัดมุกมีอะไรสิมปีจับอะไรเนาะก็เลี้ยรถที่ตัวเลี้ยสันดาตะคู่ว่าแต่เป็นเปียลงเนี่ยแล้วแม่ ตัวเลี้ยสันดาตะคู่ว่าแต่เป็นเปียลงเนี่ยแล้วแม่ตัวลูกชิ้นเนี่ยตัวนั้นเต็มปีเนี่ยตัวนั้นรู้บาดแก่ยังเลยอะไรตะคู่ว่าตัวนั้นแม่หมอละตัวคู่ว่าจะเอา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 แม่หมอละตั
ကျွန်တော်ထအောင်မ